Alumay Minglava, Bomima Chenegani Bio Pianetiso Library, Matade Miga, Gemma Busy Togade, Coma America Palama, Argentina Athena, Asian Brazil, Tingo and Nayagabi, Superlagico, Tape by Don and Gabari, and Super Coma America Superlagica, Argentina Athena Dog, Sangatina Yashi Superlapi, Tango and Gosa Donguin now by Batamazon J, Nangadega Superlagico, Pianle, Suku Yashi Gale Pipari, Dichapomo Tuta Nigarangaro, Tingles of Messi Nine, Nanga. But a mouse or superlaja, you pin and get more pill and met down with doggy at your body. Messini Nicola, then Barcelona, Mata, Ami Muri, Jayo Nagabi, Nangan, then two jump down your sauce, and some of pin and rule, we ban Kenya, let your body. Dabbe me akuro ehi weban danigo Copa America Superlagi ne du Messi ka pepe lai bhi phit pare Messi ha myanmo khin bolon loka ye akau song kasadama chu phit chwe chan mishi tamat chin khan tha ya du phit pi lo bolon tama ye akau song kasadama ro ma amon tin khan tha ya du ba dabbe me nangae lai we sin tin twa superla de song dia ya yu pe nai chan mishi ya chao Messi go tama ye shao akau song lo tamat lo ma sha nai bu so bi weban mu ri shin ni ka ya le phit pare dabbe me akhu Messi ha nangae a tin twa patama u song superla go ya yu ပေးတော့နိုင်ခဲ့ပါပြီဒီအတွက်ကြောင့်မလို့မက်ဆီနေနဲ့ဘောလုံးသမားရဲ့အကောင်းဆုံးကစားသမားလားဆိုရင်မေကွန်ကလည်းကျွမ်းကျင်တဲ့သူတွေဝေဖန်တဲ့သူတွေကြားထဲမှာရေးပန်းစားလာအောင်မှာပဲဖြစ်ပါတယ် ဒီ ချိန် မှာ ပဲ 2022 ခု နှစ် အတွက် Ballon d'Or ဆုကို ဘသူ သိမ်း ပိုက် နိုင် မလဲ ဆိုတဲ့ မေကွန် က လည်း ထွက် ပေါ် လာ ခဲ့ ပြီး ဒီ ဆု ကို ရယူ သွား နိုင် မို့ လဲ Copa America Plaza ကို ပုံပုံ နွေ ရရှိ ထား တဲ့ Messi က ရေးပန်း စား လာ ခဲ့ ပါတယ် Ballon d'Or ဆု ကို တော့ 2 ဆင့် ပေးရက် ခင်တာ ဖြစ် ပေမဲ့ ပြီးခဲ့ 2020 ခု နှစ် အတွက် ကို တော့ ပေးရက် ချိန်မြင့် ထား ခြင်း မရှိ ခဲ့ ပါဘူး Ballon d'Or ဆု ချိန်မြင့် ခဲ့ တဲ့ 2019 ခု နှစ် အတွက် ဆု ကို တော့ Messi က ပဲ ရရှိ ထား တာ ဖြစ် ပါတယ် Messi အနေနဲ့ ကစားသမား ဘဝ မှာ Ballon d'Or ဆု 6 ချိန် ရရှိ ထား တာ ဖြစ် တာ ကြောင့် အခု ဒီ ချိန် မှာ ထပ်မံရယူနိုင်ခဲ့မယ်ဆိုရင်တော့ခုနှစ်ကြိမ်မြောက်ဖြစ်စနေတင်ရရှိပိုင်ဆိုင်နိုင်မှာဖြစ်ပါတယ်အဓိကပြန်ပကြည့်စီယိုနယ်တို့ထက်လည်းနှစ်ကြိမ်တိတိအပါစီရယူသွားနိုင်မှာလည်းဖြစ်ပါတယ် တကယ်တော့လေ Messi ရဲ့ 2022ခုနှစ်အတွင်းမှာဆွမ်းဆောင်ရည်ကဘလွန်ဒီယောဆုအတွက်ရေပန်းစားတဲ့အစည်းအမှာပါဝင်မှုလုံလောက်နေခဲ့တာဖြစ်ပါတယ်။2022ခုနှစ်မှာကလပ်သင်းဘာစီလိုနာနဲ့အဓိကဆူပလာတွေကိုလက်လွတ်ခဲ့ရပေမဲ့မက်ဆီကအသင်းအတွက်28ဂိုးသွင်းယူပေးခဲ့ပြီးဂိုးဖန်တီးမှု9ကြိမ်တိတိပြုလုပ်ပေးနိုင်ခဲ့ပါတယ်။ကိုပါဒယ်ရီဖလာကိုစုကူနိုင်ခဲ့ပြီးတော့လာလီဂါ9သွင်းအများဆုံးနဲ့ဖန်တီးမှုအများဆ
ပြည်သူတွေရဲ့အသက်အရွယ်ကိုပိုမိုကောင်းမွန်စေဖို့ပြည်သူတွေရဲ့အသက်အရွယ်ကိုပိုမိုကောင်းမွန်စေဖို့ပြည်သူတွေရဲ့အသက်အရွယ်ကိုပိုမိုကောင်းမွန်စေဖို့ပြည်သူတွေရဲ့အသက်အရွယ်ကိုပိုမိုကောင်းမွန်စေဖို့ပြည်သူတွေရဲ့အသက်အရွယ်ကိုပိုမိုကောင်းမွန်စေဖို့ပြည်သူတွေရဲ့အသက်အရွယ်ကိုပိုမိုကောင်းမွန်စေဖို့ပြည်သူတွေရဲ့အသက်အရွယ်ကိုပိုမိုကောင်းမွန်စေဖို့ပြည်သူတွေရဲ့အသက်အရွယ်ကို
Blondie or Sudra, Messi, even Samugare, Pomo, Mieta, Lagabir, Solo Yamava. Dabame, Tepper Malay, Messina, Dai, Galan, Dedra, a council of Swamp Yangarik, Sadamarilla, Shinni Gavare, a do the pin, Nidia, Domet, Duce, Usamune, do, Uyoba, Temi, and Pigare, Chessi, Tia, Guinalu, Angolo, Gandine, Georgian Yuruha, Blondie or Sudra, Sakadin, Sima, Pamwe, Lana, I met the real, the Mentin, Kantayavare. ကျောင်းကျင်းညွှန်ဆိုရင်တော့အခုတက်ဆက်မှုလေးကိုဖန်တီးနေတဲ့အချိန်မှာယူရိုဖိုင်နယ်ကိုကစားသွားရမယ်အီတလီအသင်းရဲ့အတိအကျကစားသမားဖြစ်ရှိနေသလိုယူရိုပလာတီကိုမှရယူနိုင်မှုအတွက်အခွင့်အလမ်းကိုပိုင်ဆိုင်နေရတယ်ဖြစ်ပါတယ်။ဒါပေမဲ့ကြောကြမှုအချိန်ဝါကိုထက်တလေးရှိရဲ့ဘလွန်ဒီယောဆိုတဲ့သဘောတဘာဝကြောင့်အဆိုပါကစားသမားနှစ်ဦးစလုံးကမက်ဆီနဲ့တိုက်ရှင်လိုက်မယ်ဆိုရင်တော့ယေဘ
အားလုံးကိုချုံပြီးတော့သုံးသပ်လိုက်တဲ့အခါမှာတော့ဘလွန်တီယောဆိုတဲ့ရေးမဲ့စာမှာနိုင်ငံလေယူစဉ်အတင်းတဲ့ပထမဆုံးစူပါလိုက်ရှားယူပေးနိုင်ခဲ့တဲ့မက်ဆီအနေနဲ့အထူးအလေးတာမူရှိနေခဲ့ရဖြစ်ပါတယ်။ဒါကြောင့်မလို့မက်ဆီအတွက်ကစားသမားပေါ့ခုနှစ်ကြိမ်မြောက်ဘလွန်တီယောဆုပိုင်ဆိုင်နိုင်မဲ့အကူအညီဟာလက်တကန်လူကိုရောက်နေပြီလို့ဆိုရမှာပဲဖြစ်ပါတယ်။